มิงลาบาชินที่เข้ามาเราต้องพิวอะไรอยู่เช่นเลกูเร่มีเดียแมทเซ็กวัดากุลาลีตลงเนี่ยไม่ใช่ไปตามมาเว็บเช็คไปเลยตู้ยามโมเรการ์โร YL113ES เว็บเช็คไปเลยที่วัดากุลาลีที่การทุจริตการ์โรเยบูโกะอพโอการีมาบีร์มเข้าถึงจะมาลูเวเนี่ยเอาแค่ในมาเว็บเทเต้ต้องพิวในเมื่อปองสามยูริเช็คไปเลยดังนั้นมาอย่าละเส้นมาบีเดตุรีมาม่าในเนตุรีด้วยลงว่ากูต้องวิ่งเมื่อปองสามยูริเช็คไปเลยที่วัดากุลามาโซลูชันโออะปูอะเอยูยูเยซุပြီးတော့3မျိုးအသုံးပြုနိုင်မှာဖြစ်ပါတယ်ရေဘူးအတွက်ကြာမဲ့အချိန်ကတော့15မိနစ်နဲ့မိနစ်20ထိကြာမြင့်မှာဖြစ်ပြီးရေအသုံးပြုဖို့အတွက်ကတော့တနအိဝင်းကျင်ထိကြာမြင့်မှာဖြစ်ပါတယ်ဒါကတော့စတင်အသုံးပြုတဲ့အချိန်မှာကြာမြင့်နိုင်တဲ့ခံမှန်းခြေကြာချိန်လေးပဲဖြစ်ပါတယ်သူကရေဘူးဆိုလို့ရှိရင်တနအိကို6လီတာထိထုတ်ပေးနိုင်မှာဖြစ်ပြီးတော့ရေအေးဆိုလို့ရှိရင်တနအိကို2လီတာထိထုတ်ပေးနိုင်မှာဖြစ်ပါတယ်အဲ့တော့ရေဘူးအတွက်3နဲ့အမီယာ3ဆွဲမှုကတော့920ဝက်ဖြစ်ပြီးရေအေးအတွက်ဆိုလို့ရှိရင်420ဝက်3ဆွဲမှာဖြစ်ပါတယ်ဒီဝါတာကိုလာလေးရဲ့အဓိကထူးခြားချက်လေးရှိပါတယ်ဒါကတော့သူကရေကုန်သွားလို့ရှိရင်လေမီနီလေးနဲ့အလန်းပြပေးမှာဖြစ်လို့အောက်ခန်းမှာဖွင့်ကြည့်ကြမလို့ပဲနဲ့ရေကုန်တာကိုသိရှိနိုင်မှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ညာမီခလုတ်ပါရှိလို့ပါညာမီခလုတ်ပါရှိတာဖြစ်လို့ညာပိုင်းမှာဆိုလို့ရှိရင်လေဒီခလုတ်လေးဖွင့်ထားမယ်ဆိုလို့ရှိရင်ရေကိုတော်ဝါနဲ့ရှာပြီးတော့တောင်းနေကြမလို့ပဲအလွယ်တကူခက်ယူပြီးတော့တောင်းနိုင်မှာဖြစ်ပါတယ်ဒါကတော့မီဒီယာဝါတာကူလာလေးရဲ့အဓိကထူးခြားချက်လေးတွေနဲ့အသုံးဝင်ပုံလေးတွေဖြစ်ပါတယ်နောက်ထပ်ပြောပြပေးချင်တာကတော့ဝါတာကူလာတွေအသုံးပြုတဲ့အခါတိုင်းမှာသတိထားရမယ့်အချက်လေးတွေကိုပြောပြပေးချင်တာပဲဖြစ်ပါတယ်ဒါကတော့ဝါတာကူလာတွေကိုအသုံးမပြုခင်မှာအတွင်းမှာရေ10လီတာလောက်ထည့်ပြီးတော့ဒီအတွင်းပိုင်းပိုက်လိုင်းတွေကိုတန်ရှင်းလုပ်ဖို့လိုပါတယ်ဒါမှသာနောက်ထပ်တောက်တဲ့အချိန်မှာအသုံးပြုတဲ့အချိန်မှာတန်ရှင်းတဲ့ရေကိုအသုံးပြုနိုင်မှာဖြစ်ပါတယ်ဒုတိယတစ်ခုကတော့ဝါတာကူလာတွေကိုတည်ယူတဲ့အခါမှာ45ဒီဂရီထက်ပိုဆောင်းလို့မရပါဘူး။ဘာကြောင့်လဲဆိုတော့သူကအတွင်းမှာကွန်ပရက်ဆာတွေ gas pipe တွေပါရှိတာဖြစ်လို့ပါ။နောက်ထပ်တစ်ခုကတော့ဝါတာကူလာအသုံးပြုတဲ့အခါတိုင်းမှာမီးဖြတ်ဆက်ခံသုံးဖို့လိုပါတယ်။ဒီတော့မှသာမီးရအတက်ကျဖြစ်တဲ့အခါမှာဝါတာကူလာရဲ့ကွန်ပရက်ဆာကိုလာပြီးမထိမှဖြစ်ပါတယ်။နောက်ဆုံးတစ်ခုကတော့ဝါတာကူလာအသုံးပြုတဲ့အခါတိုင်းမှာရေတန့်ရေကိုအသုံးပြုဖို့လိုပါတယ်။ရိုးရိုးရေတွေကိုအသုံးပြုမိမယ်ဆိုလို့ရှိရင်ပိုက်လိုင်းပိတ်တာမျိုးတွေတန်ကြီးတက်တာမျိုးတွေဒါမျိုးတွေဖြစ်နိုင်လို့ပါ။ဒါကြောင့်မို့လို့ရေတန့်ကိုပဲအသုံးပြုဖို့လိုပါတယ်။ကဲအခုလိုမျိုးဝါတာကူလာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုသိရှိပြီးတဲ့အပြင်မီဒီယာဝါတာကူလာလေးရဲ့အသုံးဝင်တဲ့အချက်အလက်လေးတွေကိုသိသွားပြီဆိုတော့ဒီပစ္စည်းလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ Home Electronic ရဲ့ showroom တွေမှာဝယ်ယူရရှိနိုင်ပါတယ်။နောက်ထပ်ဒီလိုမျိုး Electronic ပစ္စည်းတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိနိုင်ဖို့အတွက် Home Electronic ရဲ့ YouTube Channel မှာလည်းကြည့်ရှုနိုင်တယ်လို့ Home Electronic ရဲ့ Facebook Page မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ Video လေးကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။